ပြေပါလားဘာဖြစ်တာလဲမောင်တန်းထုံးတို့ဘာဖြစ်တာအော်မိမလေးတယောက်ယူထားတယ်မိမယူတဲ့နေရာမှာမိမနိုင်တဲ့နေရာမှာရွှေခေါ်တို့2ယောက်မရှိဘူးမိမပြန်မပြောနဲ့မိမရေဆိုရေပါပြီးသားငါ6ဖုတ်ဆိုစီတန်းပြီးသားမိမဘလောက်အလိုက်သိတယ်မှတ်လဲပြန်မပြောနဲ့ပြန်ပြောရင်ဖုန်ကနေဖွံကနေရိုက်ပြီးသားဘလောက်အလိုက်သိတယ်မှတ်လဲမိမရေခမင်းစားမယ်ဆိုတာနဲ့ခြံအောင်ထောင်ပြီးသားဟုတ်ပါဘူးဩခြံအောင်ထဲမှာချင်းကိုက်မှာဆိုလို့ဟင်းခွက်တွေပြင်ပြီးသားဒါပြောသူတို့ဘာတွေတွင်းနေလဲမသိဘာတွေလျှောက်တွင်းနေအခုလည်းဘယ်သွားပြန်မလဲမသိဘူးယောက်ျားလို့သွားအိမ်မှာပြင်ပြင်ပန်းလို့မိမရေမိမဘလောက်နိုင်တယ်မှတ်လဲထူးတဲ့ပုံစံလေးကချွတ်ချွတ်သားသားလေးထူတာကိုမိမကိုချစ်တော့မပြန်မပြောနဲ့ပြန်ပြောရင်ဖုန်ကနေဖွံကနေရိုက်ပြီးသားခေါင်းကြည့်လိုက်အောင်မိမရေမိမရေဟဲ့ရွှေခေါင်းဘာလုပ်နေရလဲဟမ်ရွှေခေါင်းချွတ်သားတဲ့အတန်လေးနဲ့လောက်ထားတယ်မိမမိမဆိုနိုင်ပြီးသားသမီးချက်ပြီးပြီလားချက်ပြီးသွားပြီတွေ့လားနိုင်ပြီးသားပါလို့အဝတ်တရားရှောင်းပြီးရှောင်းပြီးသွားပြီမိမသိုးပါဘူးတော်သားပဲမိမဒါနဲ့ဘယ်ပြန်လာလဲမိမအလုပ်လုပ်ပြီးပြန်လာတာဘာလုပ်တယ်လုပ်ပြီးပြန်လာမိမရှစ်သမားလောက်ရတဲ့အလုပ်ကိုမသိဘူးလားလုပ်တယ်လဲလုပ်စမ်းသမားယောက်ျားလုပ်နေပြီတော်တော်တောင်းတာပဲလုပ်စမ်းမအားရင်ဂိမ်းစော့တယ်လောက်ဆရာမရှိရင်တော့ဒီထက်ပြင်းလိုက်ရွာရဲလျှောက်ပြီးတော့အတင်းပြောတယ်လေကောင်းလိုက်တဲ့အလုပ်ဟဲ့နည်းနည်းလောက်ပေးလုပ်ပါလားဟဲ့အားရတဲ့တက်ရှင်သမားကိုပြန်မပြောနဲ့လေမပြောပါဘူးရှင်လောက်ဆရာရှိတာလောက်ဖို့ရေးကြည့်ရမဟုတ်ဘူးလားဟုတ်ပါတယ်မိမဆိုနိုင်ပြီးသားဒီမှာရပြမိမရက်ကွက်ထဲမှာလေအတင်းလိုက်ပြောရတယ်ညောင်းနေလို့ကျုပ်နင်းခံမှုပြန်လာရက်ကွက်ထဲအတင်းလိုက်ပြောတာညောင်းနေလို့အနည်းမရအောင်မယ်ဘာနင်းမရအောင်မလားမလို့ချင်ဘူးလားအခုလုံမယ်အခုလုံတော့မှာနင်းပေးရမှာလားမိမမောက်ရက်ခံမှာလားပလက်ခံမှာလားအနည်းခံတာပြောပါလေကျန်တာပြောရဲပါဟုတ်ကဲ့ဆောင်ပြောရအောင်ပြောတော့နင်းခံမှာ